မင်္ဂလာပါဗျာ။ Royal Gaming ရနေပြန်လဲလို့ကြိုဆိုလိုက်ပါရစေ။ခုနေမှာတော့ brother တို့ကို Play Point နဲ့နှစ်ပတ်ကိုတစ်ခါလာနိုင်ပါတော့။သူလာတဲ့ချိန်တိုင်း brother တို့ရအောင်နေ့လယ်နေ့ကိုပြောပြပေးမှာဖြစ်ပါတယ်။အဲ့ဒီနေ့ကတော့ကျွန်တော်ကိုယ်တိုင်းလည်းဆက်သက်ခဲ့တယ်။တကယ်တည်းရတဲ့နေ့လည်းဖြစ်ပါလေဗျာ။အဲ့တော့ brother တို့အနေနဲ့ဒီ video လေးကိုမကြိုဘဲနဲ့အဆုံးဒီကြီးပြီးဖြေချင်ပါလေဗျာ။အရင်ဆုံးမိမိရဲ့အကောင့်ကိုဝင်ပြီးရအောင်မှာ Google Play Point ရှိတဲ့နေရာကိုနှိပ်လိုက်ပါဗျာ။အဲ့တော့မှာဟိုအောင်ဆုံးကိုဆွဲကြည့်မယ်ဆိုလို့ရှိရင်ဘာသာတော်အနေနဲ့ဒီရတာလေးလေးရှိမယ်မရတဲ့လူတွေလည်းမရဘူးပေါ့နော်မရတဲ့လူတွေတော့နောက်တစ်ပတ်ဆောင်ပါဗျာရတဲ့လူတွေအတွက်နောက်နှစ်ပတ်စီမှာထောက်ချောက်ရဖို့အတွက်ကျွန်တော်ကနီးလေးတနည်းကိုပြောပြပေးမှာဖြစ်ပါတယ်ဗျာကိုအပ်တရားဒေါင်းလို့ဆွဲလို့ရှိရင်ဘာသာတော်အနေနဲ့9 point တက်မဲ့အပ်တွေပဲဖြစ်ပါတယ်ဗျာအဲ့တော့ကျွန်တော်ကဒီ app ထဲကဒီ app 9ခုရပါတော့လေးခုပဲကျွန်တော်ကဒေါင်းလို့ဆက်ပြရမယ်ဘာလို့လဲဆိုတော့ပြည့်ရတော့မှကျွန်တော်ရှင်းပြအောင်လို့ဗျာအဲ့တော့ကျွန်တော်အနေနဲ့အရင်ဆုံးတစ်ခုကိုဒေါင်းလုဒ်ဆက်လိုက်မယ်ဗျ။အဲ့တော့ဆက်ပြရင်တော့မပွိုင်းရမရဆိုတော့ကျွန်တော်တစ်ချက်တော့သွားကြည့်အောင်ဗျ။အဲ့တော့ဘောလုံးမှရှိရဗျ။အဲ့တော့ကျွန်တော်ကပွိုင်းရတယ်ဆိုတော့နောက်တစ်ခုကိုဆက်ပြီးတော့ဒေါင်းကြရအောင်ဗျ။နောက်တစ်ခုကိုမဒေါင်းရင်မှဘာသာအနေနဲ့မကပိုင်းအနည်းဆုံးပါကိုကျွန်တော်တို့ပြေပြီးတော့ဒေါင်းရင်ပို့ပြီးအစီအမံလေးပဲ။ဘာလို့လဲဆိုတော့ storage ပြဿနာတွေပြီးရအောင်မှာဘေးကုန်းလေးလျှော့သွားမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဒီ app တွေကိုတစ်ချက်တော့လိုက်ပြီးတော့စစ်ဆေးကြည့်အောင်ဗျ။ app တွေကတော့80ကျော်ကျော် 100 လောက်တွေပဲအကုန်ရှိရဗျ။အဲ့တော့ကျွန်တော်ကအဲ့ဒီ app လေးဦးတွေကအနည်းဆုံး3ဦးထပ်ပြီးတော့ကျွန်တော်ဒေါင်းရပါမယ်ဗျ။ဘာသာတော်အနေနဲ့ဒီဂိမ်းတွေဒေါင်းတဲ့နေရာမှာနော်ဒေါင်းတဲ့ဂိမ်းတွေကပွင့်ရောတက်ရောတက်လာမတက်ဘူးလားဆိုတော့ခဏတစ်ပြုတ်တော့စောင့်ရောစစ်ဖို့လိုတယ်ဗျဒါဆိုရင်တော့90ဆိုတော့တက်ပါလေဗျအဲ့တော့နောက်ထပ်နှစ်ခုကိုကျွန်တော်ဆက်ပြီးတော့ဒေါင်းရပါမယ်ကိုခင်းလေးကိုကျွန်တော်ဒေါင်းပြန်တော့မနောက်ဆုံးတစ်ခုကိုကျွန်တော်မဒေါင်းတော့ပါဗျ။ဘာလို့မဒေါင်းဆိုလဲဆိုတော့ကျွန်တော်ကိုပြောရအောင်ဗျ။စားတော့အနေနဲ့ဒီပိုင်ပြတဲ့ app တွေကိုဘောနော်ကုန်စင်အောင်ဒေါင်းပလိုက်တဲ့အခါကျတော့သူတို့အနေနဲ့ဒီ game app တွေကိုအကုန်ဒေါင်းပြီးသားအနေနဲ့ယူဆပြီးတော့ဘာသာတော်ကိုထပ်ပြီးတော့ပိုင်မပေးရမျိုးတွေရှိပါလေဗျ။အဲ့ဒီတော့ဘာသာတော်အနေနဲ့နှစ်ခုသုံးခုလောက်ကိုဒေါင်းပြီးတော့တစ်ခုနှစ်ခုလောက်ချိန်ရမယ်ဆိုလို့ရှိရင်ဘာသာတော်အနေနဲ့နောက်ပတ်ရတော့ refresh လုပ်တဲ့အချိန်ရလို့ရှိရင်ဒီမှာ point မဒေါင်းရသေးတဲ့အချိန်လေးတစ်ခုဖြစ်နေတဲ့အတွက် brother တို့ကိုနောက်ထပ် point ရမဲ့ APK လေးထပ်ပြီးတော့ brother တို့ကိုထပ်ပြီးပေးမှာဖြစ်ပါလေဗျ။ကျွန်တော်အနေနဲ့လည်းဒီ point ယူဖို့တော့အဲ့လိုအခြေအနေနဲ့ဒီ down အနေနဲ့အကုန်မဒေါင်းမဲ့နဲ့တစ်ခုနှစ်ခုချိန်ချိန်ပြီးတော့ down ပြီးတော့ထားတဲ့အတွက်ကျွန်တော်အပတ်တိုင်းလိုလိုဒီနှစ်ပတ်တစ်ခါပေါ့နော်အများကြီးလိုလိုကျွန်တော်ကဒီ game update point ယူအများကြီးရနေရဖြစ်ပါလေဗျ။ဒါကျွန်တော်လိုချင်ပါဗျ။ရအောင်ပြီးတော့အမှမခံနိုင်ပါဘူးဗျ။အဲ့တော့ brother ကိုလည်းကျွန်တော်ဒီ dynamic ဆန်းကြည့်ပြီးတော့အားလုံးပဲအဆင်ပြေကြပါလိမ့်ဗျ။